အိန္ဒိယနိုင်ငံဟာဂျနီဗာမြို့မှာရှိတဲ့နိုင်ငံတကာရွှေ့ပြောင်းနေထိုင်သူတွေအဖွဲ့ IOM ဌာနချုပ်မှာအမြဲတမ်းကိုယ်စားလှယ်အစဉ်ကိုလံပိုလုပ်ငန်းစဉ်အစီအဝေးကိုတဘာပတိအဖြစ်ကြီးမှုကျင်းပခဲ့တယ်လို့ Davis Cost သတင်းဝဆိုင်ကဖော်ပြခဲ့ပါတယ်။ဇွန်လ28ရက်နေ့ကပြုလုပ်ခဲ့တဲ့အဲ့ဒီအစီအဝေးမှာအိန္ဒိယပြည်ထောင်ရေးဝန်ကြီးဌာနရဲ့ကောင်စစ်ဝန်ကြီးရာ Passport Visa နဲ့ပြည်ပရေးရာဌာနရဲ့အသွင်ဝင်မုတ်တက်ပါတီရှိကမင်ကွန်းပြောကြားခဲ့ပါတယ်။အိန္ဒိယဟာအခုနှစ်မေလကစပြီးကိုလံပိုလုပ်ငန်းစဉ်ရဲ့ဥက္ကဋ္ဌနေရာကိုရယူခဲ့တာပါကိုလံပိုလုပ်ငန်းစဉ်ရဲ့ကြီးမန်းချက်တွေနဲ့အဖွဲ့ဝင်နိုင်ငံတွေအကြပူးပေါင်းဆောင်ရွက်မှုတွေကိုမြင့်တင်ရေးမှာအိန္ဒိယရဲ့ဂရီကဝတ်တွေကိုပါတီရှိကပြောကြားခဲ့တယ်လို့အိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်အိန္ဒိယဟာလာမယ့်နှစ်နှစ်အတွက်လှုပ်ဆောင်ရမယ့်အစီအစဉ်ကိုတင်ပြခဲ့ပြီးကိုလံပိုလုပ်ငန်းစဉ်မြင့်တက်စေဖို့ဦးစားပေးကိစ္စရပ်တွေနဲ့အစီအစဉ်တွေကိုလည်းဖော်ပြခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြခဲ့တာပါ2024-2026 ခုနှစ်ကိုလံပိုလုပ်ငန်းစဉ်အတွက်အစီအစဉ်တွေထဲမှာနံပါတ်1ကိုလံပိုလုပ်ငန်းစဉ်ရဲ့ဗန္ဒာရေးခိုင်မာမှုကိုပြန်လည်စီစစ်ရေးနံပါတ်2အဖွဲ့ဝင်နိုင်ငံတွေနဲ့စောင့်ကြည့်နိုင်ငံတွေအပါအဝင်အဖွဲ့ဝင်ဖြစ်ခွင့်ကိုပုံမချဲ့တွင်ရေးနံပါတ်3လုံထုံးလုံနေအစဉ်ပူးပေါင်းဆောင်ရွက်မှုတွေကိုပြန်လည်တည်တက်စီစဉ်ထားရှိရေးနံပါတ်4အလှည့်ကျဥက္ကဋ္ဌရာထူးနေရာအတွက်ဖွဲ့စည်းပုံရေးဆွဲရေးနံပါတ်5ကမ္ဘာလုံးဆိုင်ရာဘေးကင်းလုံခြုံမှုစနစ်ကျမှုနဲ့ပုံမှန်ဖြစ်တဲ့ရွှေ့ပြောင်းနေထိုင်မှု GCM ကိုဒေတာတွင်အစဉ်ပြန်လည်သုံးသပ်ရေးနံပါတ်6အဘူဒါဘီဆွေးနွေးပွဲ ADD အပြင်အခြားဒေတာတွင်လုပ်ငန်းစဉ်တွေနဲ့အတူတိတိဆက်ဆက်ရေးတို့ပါဝင်တယ်လို့ထုတ်ပြန်ကြမှာဖော်ပြခဲ့တာပါဘေးကင်းလုံခြုံမှုစနစ်ကျမှုနဲ့တရားဝင်ရွှေ့ပြောင်းနေထိုင်မှုအတွက်အိန္ဒိယရဲ့ခေါင်းဆောင်မှုအပိုင်းကိုအိန္ဒိယရဲ့ဥက္ကဋ္ဌသက်တမ်းမှာပထမဆုံးအကြိမ်ကိုလံပိုလုပ်ငန်းစဉ်အစည်းအဝေးမှာတင်ပြခဲ့ပြီးထောက်ခံပေးခဲ့တဲ့အဖွဲ့ဝင်နိုင်ငံတွေကိုကျေးဇူးတင်ကြောင်းအိန္ဒိယနိုင်ငံခြားရေးဝန်ကြီးဌာနကအိတ်စ်လူမှုမီဒီယာမှာရေးသားဖော်ပြခဲ့တာပါကိုလံပိုလုပ်ငန်းစဉ်ဟာအာရှတိုက်ကနေအဖွဲ့ဝင်12နိုင်ငံပါဝင်ဖွဲ့စည်းထားတဲ့ဒေသမှာအတိုင်းမင်ကလုပ်ငန်းစဉ်တစ်ခုဖြစ်ပြီးရွှေပြောင်းလုပ်သားတွေနဲ့ပြည်ပအလုပ်အကန့်အခွင့်အလမ်းတွေဖလှယ်ဖို့ရည်ရွယ်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကိုလံပိုလုပ်ငန်းစဉ်ရဲ့ရုံးဌာနကိုဂျနီဗာမြို့တော်မှာရှိတဲ့ IOM ဌာနချုပ်မှဖွင့်လှစ်ထားပြီးအိန္ဒိယဟာ2024ခုနှစ်မေလမှာကိုလံပိုလုပ်ငန်းစဉ်ရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ကိုပထမဆုံးအကြိမ်လက်ခံရယူခဲ့တာဖြစ်ပါတယ်